ေတူရှင်ဘေးနဲ့ကျေတူများကိုတွားရောက်ပြီးနှမယ်နေရတော့ရှင်မတင်ဒီရွာမှာအင်ဂျီ150ကိုဒီဘေးတို့တွားပြီးတော့မာဂတ်တွင်အာရတနာဒီကမောင်နှမနဲ့ဒီဘေးတို့တွားရောက်ပြီးကျောင်းမှာဖြစ်ပါလေခင်ဗျာကျူရှင်ပြည်သမားချမချမရပါစေစိတ်ချမ်းသာကိုချမချမပြည့်စုံပါစေကကြီးသုံးပါချုံနေနိုင်ပါစေစိတ်သွားတိုင်းကိုပါလိုရာဆန္ဒပြည့်စုံပါစေခင်ဗျာကျွန်တော်တို့ဘုရားကိုမကြည့်ပါဘူးကောင်းတဲ့လက်ရည်လုပ်တယ်မင်းအစော်ကြီးသားဝေယဝတ်စာလေးတွေပြုပစ္စာတွေလုပ်ပြီးတော့ရှင်းမအောင်ကျွန်တော်တို့ရဲ့အမှန်များဖလားရတဲ့လုပ်ငန်းအတွက်အလူထားဖို့ဖလားလေးတွေကိုယ်တိုင်ကန်ပြီးတော့ကျောင်းလမ်းကြီးမှာဆွတ်ပြီးတော့ရေမင်းတင်ပြည်သူများအတွက်အလူခန်းနေတာပါခလားပြူကြပါဦးပြူကြပါဦးခလားကားစီရီလူပါဦးမေကျောင်းရေးလာရင်လူဘဝမှာအလိုအလိုဒီတိုင်းပဲနေနော်ဒါနာပြန်စမ်းမှာဒီရမူလေစောင့်ထိတ်ကြပါဘာဝနာတရားကလွယ်ခါလူတာအစိမ့်ကံကုသောအစိမ့်ကံကုသောနေစင်နေတဲ့ပြူကြပါဘာအလုံးကောင်းတာတော့ကြည့်ကောင်းညို့ရကြပါဒေသနာကောင်းကဲကောင်းကြပါဘာဘယ်ဘယ်ရဲ့စကားပြောပါဦးရှင်ဘုရားမြတ်စွာဘုရားဟောကြားခဲ့တဲ့အမတ်ဒေသနာဖြစ်ပါလေစေတနာကောင်းကောင်းထားလာမှာအလိုလိုကံကောင်းလာပါလိမ့်မယ်ဘုရားဒီနေ့ဒီလူများတဲ့လူသားရေးတဲ့မိသားရေးကားကိမ်းမှာလူတော်ဝင်များတော်ဘုရားသူရှင်ဘုရားမင်္ဂလာတရားကိုလက်ညှိုးချင်တုံ့ညားဘုရားသုံးတဲ့ရှင်ဘုရားမင်္ဂလာတရားကိုလက်ညှိုးချင်တုံ့ညားမရှုံးရစီဖို့ရာလူပြညာကျိုးမရှုံးရစီဖို့ရာစိတ်ရတုခာကာယတုခာနေပြတော်မမဒုက္ခမပေါင်းပြည့်စုံစီရမနှလုံးစီမဤကျရစီရဣရာမလူနဲ့တူတော်မလူတော့ဟောဆိုမဤရာမကိုတောင်းတော်မဤလာသောရှင်ရည်သူရှင်တိမမမဆိုလာတော့အတပြေဆုံးကျွန်တော်မောင်မဲတို့ကဆိုပြီးတော့ဒီရက်တည်သူများအတွက်အလူခံပေးခြင်းဖြစ်ပါတယ်ခင်ဗျာတူနှံ့ရတဲ့မန္လေးသူမန္လေးသားများတထင်းမင်းကြီးများဘေးပေါင်းညံပေါင်းကြိုးပါစေရေဘေးလေဘေးမိဘေးကင်းပြီးတော့စိတ်ချမ်းသာကိုကြမ်းမာနဲ့သာသနာ့ရေးအများကြီးပြုနိုင်ပါစေလို့ကျွန်တော်မောင်မဲတို့မေတ္တာပို့တာပါတယ်ကြမ်းမာချမ်းသာပါစေခင်ဗျာ